ပြားလေးပစီနဲ့မော်ပန်းခင်းကြီးရှေးတုန်းကတာယာလှပတဲ့တတော်ကြီးထဲမှာပစီလို့ခေါ်တဲ့တတိကဲပြားလေးတစ်ကောင်ရှိပါတယ်။သူကကိုလုံးလေးသေးပေမဲ့စူးစမ်းကျင်စိတ်ကတော့အပြည့်ပေါ့။ဒီနေ့မှာတော့ပစီဟာတောအစွန်ကမော်ပန်းခင်းကြီးအကြောင်းကြားလိုက်ရတယ်။အဲ့ဒီမှာတက်တန်ရောင်စုံပန်းတွေနဲ့ပြားရည်ထက်ချိုးတဲ့ဝီရီတွေရှိတဲ့ပစီလေးဟာတယောက်တည်းခရီးထွက်ခဲ့တဲ့လမ်းမှာလိပ်ပြမလေးရဲ့လမ်းညွန်မှုနဲ့တချင်းဆိုတဲ့မြစ်ကိုဖျက်ကျော်ခဲ့ပြီးညှိုးနှွမ်းနေတဲ့ပန်းလေးတွေကိုလည်းစိတ်ကောင်းလုံးကောင်းနဲ့ရေလောင်းကူညီခဲ့ပါတယ်။အဲ့ဒီစိတ်ထားကောင်းမှုကြောင့်ပဲမော်ဝင်တကားကြီးပွင့်သွားပြီးလူထက်ကြီးတဲ့ပန်းပွင့်ကြီးတွေရှိရာမော်ပန်းခင်းကြီးကိုရောက်သွားပါတော့တယ်။ပစီဟာသူ့တငယ်ချင်းတွေကိုပါခေါ်ယူဝေမျှပြီးပျော်ရွှင်စွာနေထိုင်သွားကြပါတယ်။တတိနဲ့စေတနာဟာအောင်မြင်မှုရဲ့ပြည့်ဝချက်ပဲပေါ့ကွယ်။